င်္ဂလာမနက်ခင်းပါရှင်ကချင်တဲ့တင်းဌာနခင်ကြီးရဲ့မတ်လ23ရက်နေ့မနက်ခင်းတဲ့တင်းတွေကိုတင်ဆက်ပေးပါရမယ်ဒီမနက်ကြားမဲ့တင်းတွေကတော့ပုံမုံမြို့ထဲမှာစစ်ကောင်စီတပ်တွေက KPTF တွေမြို့ထဲဝင်ရောက်နေပြီဆိုတဲ့အကြောင်းပြချက်နဲ့မြို့တွင်မြို့ပြင်အရသားတွေကိုအကြောင်းမဲ့ပစ်တပ်တာတွေများလာနေတယ်လို့သိရပါတယ်တိုက်ပွဲပြင်းထန်နေတဲ့ဝိုင်းမော်အောင်မြင်နှစ်မှာစစ်တပ်ကထွက်ခွင့်မပေးဘဲပိတ်မိနေတဲ့ဒေသခံတွေထဲကအဖွားဟိုတယောက်မင်းညားကပဲအသက်ရှူကျပ်ပြီးသေဆုံးခဲ့ရပါတယ်စစ်မှုထမ်းဥပဒေအာဏာတည်ကြောင်းထုတ်ပြန်ကြေညာလိုက်တဲ့နောက်ပြည်တွင်းပြည်ပအတွက်လေရင်လက်မှတ်တွေကိုအွန်လိုင်းကတဆင့်လင်းလင်းရောင်းချသူတွေတိတိတတ်တတ်များလာနေတယ်လို့သိရပါတယ်စားတဲ့တဲ့တဲ့တွေကိုကျွန်မဘူးဘူးနဲ့အတူအမောင်းကနေတင်ဆက်ပေးပါမယ်တိုက်ပွဲပြင်းထန်နေတဲ့ဝိုင်းမော်အောင်မြင်နဲ့မှာစစ်တပ်ကထွက်ခွင့်မပေးဘဲပိတ်မိနေတဲ့ဒေသခံတွေထဲကအဖွားဟိုတယောက်မင်းညားကပဲအသက်ရှူကျပ်ပြီးသေဆုံးခဲ့ရပါတယ်သိဆုံးခဲ့ရတဲ့အဖွားအိုဟာအသက်89နှစ်အရွယ်ရှိပြီဖြစ်ပြီးတော့အောင်မြင်နေရွာတွေကနေချင်ဝင်းမှာပဲရုပ်လောင်းကိုမြုပ်နှံခဲ့ရတယ်လို့ဆိုပါတယ်။ဒါပြင်တစ်ဖက်မှာလည်းပိတ်မိနေသူတွေထဲတက်ကြီးရွယ်ကို10ယောက်ထပ်မံရှိနေသေးလို့အ мян ဆုံးဘေးလွတ်ရာကိုရွှေ့ပြောင်းဖို့လိုအပ်နေတယ်လို့စစ်ရှောင်ကူညီနေသူတွေကပြောပါတယ်။အောင်မြင်နေရွာမှာပိတ်မိနေသူတွေထဲလက်နက်ကြီးထိမှန်သိဆုံးတာတွေပါရှိနေပြီးသိဆုံးသူတွေကိုလည်းစစ်တပ်ကလွတ်လပ်စွာမြေမြုပ်တချို့ကိုမပေးဘဲနေအိမ်ချံဝင်းနေမှာပဲမြေမြုပ်ခိုင်းထားတာဖြစ်ပါတယ်ခမညာပုံမမြို့ထဲမှာစစ်ကောင်စီတပ်တွေက KPDF တွေမြို့ထဲဝင်ရောက်နေပြီဆိုတဲ့အကြောင်းပြချက်နဲ့အယက်တာပြည်သူတွေကိုအကြောင်းမဲ့ပစ်တပ်တာတွေများလာနေပြီဖြစ်တယ်လို့ပုံမမြို့ခံတွေကပြောပါတယ်မြို့ရှောင်းလန်း3မိုင်အရှိတားစီ2မိုင်အောင်တာဟန်တဲရက်ကွက်တွေမှာလက်မပေါ်ထွက်လာတဲ့သူမှန်သမျှစစ်တပ်ကပစ်တပ်နေလို့တေဆုံးတဲ့အယက်တာ10ဦးထပ်မနေရှိနေပြီဖြစ်တယ်လို့သိရပါတယ်ဒါပေမဲ့ပိတ်သက်ခံရတဲ့သူတွေဟာဘယ်သူဘယ်ဝါဆိုတာကိုသိခွင့်မရပဲစစ်တပ်ကမောက်လျက်အနေထားနဲ့ပိတ်တက်ထားပြီးနိုင်ရေးကူညီမှုအတင်းကလည်းမောက်လျက်အနေထားနဲ့တည်ယူဖို့နဲ့တပ်ပုံမှတ်တမ်းတွေမရိုက်ဖို့ခံဝင်ကတိရေးထိုးပြီးတည်ယူနေကြတယ်လို့ဆိုပါတယ်မတ်လ9ရက်နေ့ကစပြီးမြစ်ကျနပမောလက်မတစ်လျှောက်စစ်ကောင်စီတပ်စခန်းကို KNA ကစခန်းသိမ်းတိုက်ပွဲစတင်လာတဲ့နေ့ကစပြီးပမောမြို့မှာအကြောင်းမဲ့ဖမ်းဆီးခံရတာတွေလည်းများလာနေပြီဖြစ်တယ်လို့ဒေတာခဏကပြောပါတယ်မြန်မာနိုင်ငံမှာတရုတ်နိုင်ငံထုတ်လက်စစ်ကားတွေဖြန့်ဖြူးရောင်းချတော့မှာဖြစ်တယ်လို့ဒေတာတွင်းသတင်းဌာနတွေမှာရေးသားဖော်ပြထားကြပါတယ်အဲ့ဒီလက်စစ်ကားတွေကိုမြန်မာနိုင်ငံသားမကလာအိုနဲ့ဖိလစ်ပိုင်နိုင်ငံတွေမှာပါဖြန့်ဖြူးရောင်းချသွားဖို့အတွက်သဘောတူစာချုပ်တွေလက်မှတ်ရေးထိုးထားပြီလို့သိရပြီးဒီနေ့ဒုတိယ3လပတ်အတွင်းစတင်ရောင်းချမယ့်အကြောင်းတရုတ်လက်စစ်ကားထုတ်လုပ်ရေးကုမ္ပဏီကသတင်းထုတ်ပြန်ထားပါတယ်လက်ရှိအခြေအနေအရလောက်စားစီတွေဈေးကြီးနေတဲ့အတွက်လက်စစ်ကားကိုစိတ်ဝင်စားနေတဲ့သူတွေများပြားနေတယ်လို့သိရပါတယ်။ဒါပြင်မြန်မာနိုင်ငံကလက်စစ်ကားတွေအများစုကတရုတ်နိုင်ငံကဖြစ်ပြီးတော့ပြည်တွင်းမှာလိုင်စင်ရထားတဲ့လက်စစ်ကားတစ်နှစ်အတွင်းအစီးအ2600ကျော်ရှိတဲ့အကြောင်းဒေတာတွင်းသတင်းဌာနတွေကဖော်ပြထားပါတယ်ခင်ဗျာ။စစ်မှုထမ်းဥပဒေအာဏာတည်ကြောင်းထုတ်ပြန်ကြေညာလိုက်တဲ့နောက်ပြည်တွင်းပြည်ပအတွက်လေရင်လက်မှတ်တွေကိုအွန်လိုင်းကတဆင့်လင်းလင်းရောင်းချသူတွေတိတိတတ်တတ်များလာနေတယ်လို့လင်းရင်လက်မှတ်အယောင်ဌာနတွေကနေသိရပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့စစ်မှုထမ်းဥပဒေကျင့်ကြားလိုက်တဲ့နောက်ပိုင်းလင်းရင်လက်မှတ်ဝယ်ယူမှုတွေများလာတာနဲ့အလျောက်လင်းနေရောက်ချသူတွေလည်းပုံများလာတယ်လို့ရန်ကုန်မြစ်ကျနအခြေစိုက်ခရီးသွားလုပ်ငန်းတာဝန်ရှိသူတယောက်ကပြောပါတယ်။လက်ရှိကမ်းလမ်းပိုင်းတွေတွားရခက်ခဲနေတဲ့ချိန်ပြည်သူတွေအနေနဲ့ပြည်တွင်းပြည်ပလင်းရင်ကိုအတိတ်ကမိခိုနေရတာဖြစ်ပြီးလင်းလေသူတွေလည်းခုလိုချိန်မှာပိုပြီးတိတိတတ်တာလောက်ကင်လာနေကြတာဖြစ်တယ်လို့ဆိုပါတယ်။ဒါပြင် online လင်းလေသူတွေဟာလင်းရင်လက်မှတ်အယောင်ဌာနခရီးသွားလုပ်ငန်းတွေရဲ့နေရက်လိပ်စာအတုံးပြုလောက်ကင်နေကြတဲ့အတွက်အလင်ခံရတဲ့သူတွေဟာအဲ့ဒီလိပ်စာအတိုင်းလာရောက်ပြောဆိုတာတွေမကြာခဏကြုံနေရတယ်လို့သိရပါတယ်ခင်ဂျီအမနခင်တင်းတွေကိုနားဆင်ခေချင်ရတာပါကျမတို့ဒီစီစဉ်ကိုတနင်္လာနေ့ကနေစနေ့ထိမနက်တိုင်းတင်ဆက်ပေးနေရဖြစ်ပါတယ်။ဒီစီစဉ်နဲ့ပတ်သက်လို့ဝေဖန်အကြံပြုလိုတာဖြစ်ဖြစ်ဒေတာသွင်းအဖြစ်ပြက်တွေနဲ့ပတ်သက်လို့သတင်းပေးပို့ချင်တာဖြစ်ဖြစ်ခင်ဂျီရဲ့ Facebook စာမျက်နှာတွေမှာစာရင်းသားပေးပို့နေတယ်လို့ခင်ဂျီတင်းဌာနရဲ့နောက်ဆုံးရသတင်းတွေမြို့တန်အစီအစဉ်တွေနဲ့ဆောင်ပါတွေကိုခင်ဂျီရဲ့ website စာမျက်နှာဖြစ်တဲ့ www.kachinnews.com အချိန်မီဝင်ရောက်ဖတ်ရှုနိုင်ပါတယ်။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။